မေလ12ရက်နေ့ကဘလူးချီစတန်ပြည်နယ်မှာပါကစ္စတန်အထက်လွှတ်တော်ဒူဥက္ကဋ္ဌရဲ့ရင်နှံကိုပိတ်မှတ်ထားပြီးဘုံခွဲတိုက်ခိုက်ခဲ့တာဟာသူတို့လက်ချက်ဖြစ်ကြောင်း IS အဖွဲ့ကဝန်ခံပြောကြားခဲ့ပါတယ်။ပါကစ္စတန်အထက်လွှတ်တော်ဒူဥက္ကဋ္ဌလိုက်ပါလာတဲ့ရင်နှံကိုဖောက်ခွဲရေးပစ္စည်းတွေတက်ဆင်ထားတဲ့အင်ကြီးဝစ်ဆင်ထားတဲ့ဘုံဖောက်ခွဲသူတဦးကအသေးခံဘုံခွဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဆိုပါဘုံခွဲတိုက်ခိုက်ခံရမှုကြောင်းအနည်းဆုံးလူ25ဦးသေဆုံးခဲ့ရပြီးလူ35ဦးလောက်မှာလည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဘုံခွဲတိုက်ခိုက်ခံရမှုဟာကက်တာမျိုးမှမိုင်30အကွာမက်စတာမျိုးအနီးမှာဖြစ်ပွားခဲ့တာဖြစ်ပြီးတိုက်ခိုက်ခံရမှုကြောင်းရုပ်ဖြတ်ဆင်းပြက်ဖြစ်သွားခဲ့တဲ့ရင်များကိုလည်းရုပ်သံမှာပြသခဲ့ပါတယ်။ပောက်ကွဲမှုဖြစ်ပွားခဲ့ပြီးနောက်ပါကစ္စတန်အထက်လွှတ်တော်ရဲ့ဒုတိယဥက္ကဋ္ဌဖြစ်တဲ့အက်ဒူဂါ4ဟိုက်ဒရီကဘုံခွဲမှုဟာသူ့ကိုပြစ်မှတ်ထားတိုက်ခိုက်တာလို့ယုံကြည်ကြောင်းသူမှာဒဏ်ရာအနည်းငယ်ရရှိခဲ့ကြောင်းပြောကြားခဲ့ပါတယ်။